အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာမြတ်တန်းတင်ရေးသားတဲ့မာယာဘုံဆိုတဲ့ဝတ္ထုရဲ့အပိုင်း3ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာမာယာဘုံအပိုင်း3ကျွန်တော်ပင်အောက်ကဇေယျကရုံးပေါ်တွင်အိမတယောက်ထဲကျန်ရစ်ခဲ့သည်အိမသည်မဆန့်ရင်စီးသွားသည့်ခေါင်းဝါးကြီးကိုမျက်စိတဆုံးကြည်ကြံနေရခဲ့သည်သူသည်မဆန်းရင်လိုထနောင်းပင်အောက်ကရေအိုးစင်အဖြစ်သို့ရောက်ရတော့မည်လောသူလျှောက်ရသောလမ်းသည်သူကိုယ်သူရေအိုးစင်အဖြစ်သို့ရောက်စေမည်လမ်းလောသူကိုယ်သူတော့ဒီအဖြစ်သို့အရောက်မခံနိုင်မောင်ခိုကူးရသည်မှာလူမှုရေးအရာလည်းမကောင်းဥပဒေအမြင်အရာလည်းမကောင်းဒီအလုပ်ကိုသူမလုပ်ခြင်းပျော်ပိုက်လွန်း၍မဟုတ်ချမ်းသာခြင်းလွန်း၍မဟုတ်လှုပ်ခြင်းလွန်း၍မဟုတ်ဤဒီကိုတည်ပြင်လူမတိလျင်ရှိစေကိုဘာသာကိုတည်သည်ကိုဝန်းနာဒီကိုဤသူတည်နိုင်မည်နည်းမာလာတို့လိုလိုလေသေးမရှိနေရသည့်ဘဝမျိုးဆိုလျင်ဒီလှုပ်မျိုးကိုအိမလှုပ်ဖို့မပြောနဲ့စိတ်ကူးတဲ့တောင်ထဲ့မိမည်မဟုတ်အိမ်မက်ပင်မက်မည်မဟုတ်သူပညာလေးကစကောစကားအခြေခံပညာရေးအလေတန်းကိုပင်မအောင်သူမုံရွာကြောင်းရောက်သည့်နှစ်ကအောင်စရင်တွင်သူ့နာမည်မပါမာလာကတင်ချာတိတ်ပံပထဝီသုံးပါးသာဂုံတုဖြင့်အောင်သည်ဆမေဘွဲရှုံတော့အိမစိတ်တက်အကြီးကျယ်ကြသည်အမိကိုတနာသည်ကိုကိုကိုမကြေမနက်ဖြစ်သည်ဆမေဘွဲအောင်စရင်တွင်သူ့နာမည်ရှာမတွေ့စဉ်တုန်းကဆိုလျင်ရှက်စိတ်ခံပြင်းစိတ်ဖြင့်သူ့တကိုယ်လုံးတဆက်ဆက်တုန်းနေသည်ဒီခံစားချက်ကိုသူ့တသက်တွင်ဒီတစ်ချိန်သာကြုံဖို့သည်ကျွန်ညာတင်ပုံးပေါ်ကအောင်စရင်ဆာရွက်မှသူ့ခုံနံပါတ်နှင့်အမည်သည်သူ့ဘဝမျောလင့်ချက်ဟူသမျှကိုတိဆောက်ပေးမည်အမှတ်အသားကလေးတစ်ခုဖြစ်သည်ယခုအောင်စရင်ဆာရွက်ပေါ်တွင်သူ့အမည်သည်ဟာလာဟင်းလင်းဖြစ်နေသည်ဆာရွက်ပေါ်ကကွက်လက်ကလေးကိုမြင်တော့သူ့ဘဝကြီးတစ်ခုလုံးသည်လည်းဟာလာဟင်းလင်းဖြစ်သွားမည်ဟုထင်ခဲ့သည်သူ့ဘဝကြီးတစ်ခုလုံးသည်ကွက်လက်ကြီးဖြစ်သွားမည်ဟုအိမထင်သည်ဒီခံစားချက်သည်နောင်တွင်မိညွန့်ကျသွားသလိုအချိန်လျော့ကျသွားသည်ဒီခံစားချက်မျိုးသာလျော့မကျသွားလျင်အိမသူ့ကိုယ်သူတတ်သိမိမည်လို့ပင်မပြောတတ်ခေါင်းအေးအေးထား၍ပြန်စင်စားကြည့်မိတော့သူစာမေးပွဲကြရသည်မှာဖြင်း၍မဟုတ်ပြင်း၍လည်းမဟုတ်အိမဖို့ကြောင်းတဲ့ချိန်ကလေးသာကြောင်းစာနှင့်ထိတွေ့ရသည်ကျောင်းစာတင်ရသည့်ဆိုသည့်တိုင်ဟုတ်သည့်ပတ္တိတင်ရသည်လည်းမဟုတ်သူတို့အတန်းတွင်ကျောင်းသူကျောင်းသားများလွန်းသဖြင့်အတန်းငါးတန်းခွဲထားရသည်တတန်းလျင်ကျောင်းသူကျောင်းသား60ကျော်ရှိသည်ဆရာဆရာမများကအတန်းထဲရောက်သည်နှင့်တန်း၍တင်သွားသည်ကျောင်းသားနားလည်မလဲကိုဂယုမဆိုင်ဂယုဆိုင်ချိန်လည်းမရှိအချို့ကလည်းကျောင်းတွင်ဝတ်ကြည်တန်းကြည်တင်ကအိမ်သို့ခေါ်၍တိတ်တဆိတ်ကျူရှင်ပေးကြသည်အိမကဒီကျူရှင်မျိုးကိုမယူနိုင်ကျောင်းဆင်းသည်နှင့်တပြိုင်နက်ကျောင်းလွယ်အိတ်ကိုပစ်ချကာအိမ်လုတ်ကိုကောက်လို့ရသည်မိဖို့တဲကထမင်းချက်ဒေါ်သိန်းအောင်ကိုကုညီလုတ်ကင်ပေးရသည်ထမင်းစားတော့ပြီး၍ပကံခွဲရောက်တွေဆေးပြီးတော့ည9နာရီထိုးနေပြီ9နာရီထိုးသည်နှင့်ဦးမြမင်းဒေါ်တန်းကြီးမနှဲ့မာလာတို့အိယာများကိုခင်းရသည်မေမေကြီးဒေါ်တန်းကြီးပရိစိတ်နေစဉ်နင်းပေရသည်ဒေါ်တန်းကြီးအိပ်ပျော်သွားတော့ကြောင်ဆင်းတွင်သူလျှော့ဖွက်ထားသောတိမ်လုံးကအဝတ်စားတွေကိုမိဘူးတိုက်ရသည်စင်နာကြီးခွဲလောက်အိမ်မှုကိစ္စတွေပြီးတော့အိမ်မပင်ပန်းလာပြီးအိတ်ချင်နေပြီးစာမကျက်နိုင်တော့မနေ့အစောကြီးထားရအောင်မည်ဒီလိုဖြင့်အိမ်မစာကျက်ချိန်မရောက်ဘဲစာမေးပွဲကြခဲ့ရသည်မလာလို့စာကျက်ချိန်ရလျင်ကျူရှင်ယူနိုင်လျင်သူကဘာကြောင့်မအောင်ရမည်နည်းစာမေးပွဲလေးတစ်ခါနှစ်ခါကြုံဖြင့်သူ့ဘဝကိုအရှုံးပေးရမည်ဆိုလျင်လောကတွင်သူ့ထက်ညံ့ဖျင်းသူရှိပါအောင်မည်လောအိမရှစ်တန်းစာမေးပွဲတွင်တစ်နှစ်ကြာတော့မမနွဲကလည်းကြောင်းဆက်နေရအောင်မည်ဟုဆိုသည်ဦးမြမင်းကလည်းကြောင်းဆက်ထားအောင်မည်ဟုပြောသည်ထို့ကြောင့်မုံရွာမှာပင်အိမကြောင်းဆက်တတ်သည်သူကရှစ်တန်းမှာနေရခဲ့ရပြီးမာလာကကိုရန်တက်သွားသည်
Now the net twin lay, Ema, Sami we chabiandi. Malaga, Tonsan and Dine Anga, Serendo, Jaudavi. Did the net all, Ema gale, Johnson Matechino. The net beat the net, Chabi and Jane di Cardwain. Johnny Yadigo, Sepia Ladi. A chain gondi who, ten ladi. Since it dubawadi, a me Ema te, Tame Nemao no Sayadi. Do yadwin, dubawadi. Dilu, Tamisa, John Campion. ပြီးတော့ရမည်လို့ဒီတနေ့တော့အိမကလည်းကျောင်းနေယုံအမိခံကသူတို့ဘာအိမ်တွင်ထမင်းစားကျွန်ခံဘဝဖြင့်မနေခြင်းတော့ဦးမြမင်းတို့ကလည်းအိမကိုသူတို့အိမ်တွင်ဆက်လက်ထားခြင်းဟံမတူတော့နှစ်နှစ်လုံးလုံးသူတို့ကြောင်းထားခဲ့ပြီးနှစ်နှစ်ထားသည့်တိုင်စာမေးပွဲမောင်းတော့အိမဖြစ်သည့်ပါရမီနည်းသည့်ကျွဲပါဆောင်တည်တကယ်တို့ရှိသည့်ဘုဒ္ဓကောင်၍မောင်ပုံဆောင်မတတ်သည့်ဂိမ်းမျိုးဖြစ်သည်အခွင့်ရေးရတဲ့ခိုက်တွင်ကိုကြည်ပွားလန်းကိုကိုမရှာတတ်သူဖြစ်သည်ငရုတ်ကြည်ပွေသာအတက်ပေါက်ခြင်းပေါက်မည်အိမလိုလူမျိုးကအညွတ်မတက်နိုင်ဟုတဲ့တဲ့တမျိုးတွယ်ဝ၍တဖုံပြောလာကြသည်သူတို့စကားကိုဘာသာပြန်ကြည့်လိုက်တော့အိမကိုသူတို့တိုက်တွင်မထားနိုင်တော့ဟုအတိတ်ပဲထွက်သည်သူတို့တိုက်တွင်မထားခြင်းသည့်အကြောင်းပြချက်ကအိမစာမေးပွဲခဏခဏကြားသဖြင့်အကျိုးမထူးသောကြောင့်ဟုဆိုသည်တို့ရာတွင်ဤဒီမှာအပေါ်ယံအကြောင်းပြချက်ဖြစ်သည်တကယ်အကြောင်းကဤသို့မဟုတ်ဦးမြမင်းတိုက်သို့အိမရောက်သည့်ဒုတိယနှစ်တွင်ပြဿနာတစ်ခုပေါ်လာသည်စင်စစ်တော့အိမနှင့်ဘာမှမဆိုင်ပြဿနာကမာလာနှင့်နေလင်းအောင်တို့ပြဿနာနေလင်းအောင်သည်အိမ၏ခောက်ထီးစာမိပြီးသည့်နောက်ကိုရဆိုင်တံတားတွင်မထိုင်တော့နှစ်ပတ်လောက်ပျောက်ချက်သာကောင်းနေသည်ခေါင်းပေါက်သွားသည်ဖြင့်စိတ်ထည့်၍များနေရသလိုဟုမာလာကတွေး၍ဆိုရင်သည်နှစ်ပတ်လောက်ကြာတော့နေလင်းအောင်ပြန်ပေါ်လာသည်သူမျက်နှာကညှို့ငယ်တယောင်ရှိသည်ခါတိုင်းလိုနောက်လာပြောင်လာမလုပ်တော့ကြောင်းတက်ကြောင်းစင်အိမတို့နှစ်ယောက်နောက်လိုက်လာတတ်သည်နေလင်းအောင်၏အရေးချေကိုကြည့်၍အိမဆိုရင်သည်နေလင်းအောင်သည်ခောက်ထီးဖြင့်အရိုက်ခံခဲ့ရသည်ကိုအခဲမကြေသည်ဖြင့်သူတို့နှစ်ယောက်ကိုအချက်တကွဲအကျိုးနဲ့ဖြစ်လာအောင်လက်စားချေမည်လို့မဆိုနိုင်အထူးသဖြင့်ကာယကံရှင်အိမကပို၍ဆိုရင်သည်သူတို့လူတွေရှေ့တွင်အချက်ခွဲခဲ့သည့်ဤသူနေလင်းအောင်ကလည်းလူပုံလဲတွင်မိမိအားအချက်ခွဲလည်မည်လို့ဟုတွေး၍လန့်သည်ထို့ကြောင့်အိမကနေလင်းအောင်ကိုအလင့်မပေးနေလင်းအောင်သူတို့နောက်ကလိုက်လာသည်နှင့်အိမကတမိန်ကိုတင်းတင်းဝတ်ခါခောက်ထီးကိုလက်ကတင်းတင်းကင်ထားသည်တကယ်တမ်းကြလျင်နေလင်းအောင်လိုပိန်ချောင်ချောင်လေးတယောက်ကိုအตาကလေးအနိုင်ယူနိုင်မည်ဟုသူထင်သည်ထိုနေ့ကိုအိမကောင်းကောင်းမှတ်မိသည်မိုးနှောင်းနေ့တနေ့မိုးတဖွဲဖွဲဆွေးနေသည်မိုးမုံမိုးဆက်များသည်ကတ္တရာလမ်းပေါ်တွင်တဖွဲဖွဲကျနေသည်ကတ္တရာလမ်းချိုင်ကရေအိမ်ကလေးများထဲတွင်မိုးဆက်တွေကျကာကြက်ကလေးတွေထနေသည်အိမကကတ္တရာလမ်းဘေးအတိုင်းကျောင်းကတယောက်တည်းပြန်လာသည်တုတ်ကွေးဖြစ်နေသည်ဖြင့်မာလာကျောင်းမတက်နိုင်သည်မှာတပတ်လောက်ရှိသွားသည်ယနေ့ဆရာမအသင်ကောင်းနေသည်ဖြင့်သူတို့ရှစ်တန်းနောက်ကျသွားသည်မုံမုံကလေးများထဲတွင်အိမထီဆောင်လျက်ရေဦးမုံရွာလမ်းမကြီးအတိုင်းအိမ်တို့ခတ်တုတ်တုတ်ပြန်လာခဲ့သည်ကိုရဆိုင်တရားနာရောက်တော့အိမခြေလန်းတုံသွားသည်နေလင်းအောင်ကကိုရဆိုင်ရှိအပိချထားသည့်တာရပတ်အောင်မှရုတ်တရက်ထွက်လာသောကြောင့်ဖြစ်သည်အိမလန့်သွားတော်လဲဟန်ကိုဘူဆိုသည့်အတိုင်းညနာခတ်တင်းတင်းဖြင့်ခတ်သွက်သွက်ဆက်လျှောက်သည်ခောက်ထီးကလည်းဖွင့်ဆောင်ထားသည့်ဖြင့်အာကို၍မရတို့ရတွင်အရေးရှိကအမြန်ပိတ်နိုင်အောင်အစင်သင့်လှုပ်ထားသည်အိမကြကြမလျှောက်လိုက်ရနောက်ကအတန်တန်ပေါ်လာသည့်ဖြင့်ကောင်းနှပန်းတွေကြည်သွားသည်အိမကလက်မကြည့်ပဲဆက်လျှောက်မြဲလျှောက်သည်အိမခဏနေပါဦးနေလင်းအောင်၏အတန်ဖြစ်သည်နေလင်းအောင်သည်သူခောက်ထီးဖြင့်အရိုက်ခံရသည်ကိုမကြေနပ်၍လက်စားချေရန်လောအိမတတိကောင်းသည်မှန်တော်လဲနှစ်ယောက်ထဲတွေ့သည့်အခါတွင်ရင်းနေနေခုံစပြုလာသည်အိမခဏလေးပါစကားပြောစရာရှိလိုပါနေလင်းအောင်နောက်မှကပ်ပါလာရင်ထက်ခေါ်သည်လမ်းမကြီးပေါ်တွင်မော်တော်ကားမြင်းရထားဘိုင်းစကယ်တို့
ဥတ္တဟုပြတ်တန်းနေကြသည်ကျောင်းဆင်းလာသူတွေလည်းခက်လန့်လန့်မှပါလာကြသည်တို့ရာတွင်သူတို့နှစ်ယောက်ကိုမြည်သူကမျှဂယုမဆိုင်ကြပြောเสียရရှိလို့ခဏလေးပါအိမ်မှသူနှင့်ဘေးချင်းရှင်းလာတော့နေလင်းအောင်ကိုဆက်ခနဲကြည့်လိုက်သည်ဘာလဲဘာနောက်ရှက်အောင်မလို့လဲအိမ်မှခက်ဆက်ဆက်မေးသည်အကောင့်ပြောတာပါနောက်ရှက်တာမဟုတ်ပါဘူးနေလင်းအောင်အတန်ကအပြောင်အပြက်ပြောတယ်မဟုတ်သူ့မျက်နှာကလည်းညှိုးငယ်နေသည်ညလုံးများကရီမိုင်းနေကြသည်သူ့ကိုနောက်ရှက်မိအမူအရာမျိုးမဟုတ်ကြောင်းကိုသူ့မျက်လုံးများကဖော်ပြနေကြသည်အိမ်မကဘာမှမပြောနေလင်းအောင်ကိုအကဲခတ်ကဆက်လျှောက်သည်ငါတိကျနာတစ်ခုရှိလို့ပါဘာလဲငါမသိဘူးအိမကခက်ဆက်ဆက်ပြောသည်နေရလဲဟာမေးမှမမေးရသေးဘူးညင်းတာကအရင်ပဲနေလေးအောင်လေတန်လေးကပြော့နေသည်သူ့မျက်နှာလေးဇီးရွက်လောက်နေဘာလဲဟဲပြောစရာရှိမြန်မြန်ပြောငါအိမ်ပြန်နောက်ကျရင်စူနေလိမ့်မယ်ငါတိကျင်တာကနေလေးအောင်စကားကအကြောင်းထက်နေသည်မိုးဆက်မိုးမုံကလေးများစိတ်စိတ်ကြလာကနေလင်းအောင်ဤမျက်နှာနှင့်ပခုံးကိုလာ၍ထိမှန်ကြသည်သူ့စပင်ထူထူတွင်မိုးဆက်တွေတည်နေကြသည်မာလာဘာဖြစ်လို့ကြောင်းမတက်တာလဲနေလင်းအောင်ကမေးသည်အဲ့ဒါနေနဲ့ဘာဆိုင်လို့လဲနေရလဲဟာငါတိကျင်လို့အကောင်းမေးတာပါဘာဖြစ်လို့လဲနေမကောင်းလို့လားနေလေးအောင်လေးတန်သည်ယခုတော့တနာစရာများကောင်းလောက်အောင်ကြော့ပြောင်းနူးညံ့နေသည်ကောင်းကောင်းမကောင်းကောင်းနင့်ပူမဟုတ်ဘူးအိမလေးတန်ကတင်းမာနေစေဖြစ်သည်နေလေးအောင်ကလက်ထဲတွင်ကိုင်းလာသည့်ကတ်တွန်းစာအုပ်ကလေးတအုပ်ကိုလှမ်းပေးသည်စာအုပ်ထဲမှာစာတစ်စောင်ပါတယ်အဲ့ဒါမာလာကိုပေးပေးပါဘာအိမအတန်ကြောင့်နေလေးအောင်ပင်လန့်သွားသည်စားတစောင်မာလာကိုပေးပေးပါလို့ဘာစားလဲဘာဖြစ်လို့ပေးရမှာလဲအိမကငေါက်ဆက်ဆက်ပြောသည်ဘာစားလဲဆိုတာသူသိပါတယ်ဒီစားလေးသာသူ့လက်ထဲရောက်အောင်ပေးပေးပါနင့်ကျေးဇူးကိုမမေ့ပါဘူးနေလင်းအောင်ကကတ်တွန်းစာအုပ်ကိုသူ့လက်ထဲအတင်းထိုးပေးသည်အိမကမယူခါခါတီတီညင်သည်နေလင်းအောင်ကအိမလွယ်ဤထဲသို့ကတ်တွန်းစာအုပ်ကိုထိုးထည့်လိုက်သည်အိမစိတ်တူလာသည်ရှက်လဲရှက်လာသည်ဘာလဲမယူနိုင်ဘူးလို့ပြောတာမရဘူးလားပြီးကျင်နင့်ဖာသာပေးငါမယူနိုင်ဘူးအိမကလက်ထဲကကတ်တွန်းစာအုပ်ကိုဆွဲထုတ်ကာလမ်းမော်သို့လွှင့်ပစ်လိုက်သည်ကတ်တွန်းစာအုပ်လေးကလမ်းမော်ကရေအိမ်ထဲသို့ကျသွားသည်နေလင်းအောင်မျက်နှာတွင်တွေးအောင်လွှမ်းသွားသည်ဘာမှတော့မပြောတော့တောက်တစ်ချက်ခောက်ကာရေအိမ်ထဲကကတ်တွန်းစာအုပ်လေးကိုကုန်းကောက်ကျန်ရစ်ခဲ့သည်တိုက်ရောက်တော့အိမဝစ်စားလေးကမာလာခန်းထဲသို့ဝင်လာသည်မာလာကအပြားမရှိတော့နလန်ထကြပြုတ်နေပြီအိမရောက်လာတော့မာလာအိယာဘော်တွင်လဲကကက်ဆက်ဖွင့်နားထောင်နေသည်နာမည်ကျော်စတူဒီယိုဆိုတော်တူ၏ဇက်တောက်တောက်တေးတံကိုကြားရသည်အိမကြောင်းကအပြန်တွေ့ကြုံခဲ့သမျှကိုပြန်ပြောသည်မာလာ၏မျက်နှာညှို့ချသွားသည်သူ့မျက်လုံးများသည်မှုန်ငေးရည်ဝေသွားသည်အိမလည်းကွာယူခဲ့ရောပေါ့စာလေးတစ်စောင်ယူရတာဘာများပင်မဲလို့လဲမာလာကအပြစ်တင်တန်လေးဖြင့်ပြောသည်အိမမျက်လုံးများသည်အလိုလိုပြုကျဲသွားကအလိုလိုပါဇက်ဟမိလျက်သားဖြစ်သွားသည်ဘာအိမယူခဲ့ရမယ်ဟုတ်လားစာကလေးတစ်စောင်ယူခဲ့တာအိမမှာဗာများပင်မဲလို့လဲဟုတ်တော့မာလာဘလို့ပြောလိုက်တာလဲဗာမှန်းမသိညာမှန်းမသိသူပေးတဲ့စာကိုအိမယူခဲ့ရမှာလားဖေဖေကြီးနဲ့မေမေကြီးတို့မမနွယ်တို့သိရင်ဒီတိုက်ပေါ်ကခေါင်းနဲ့ဆင်းရမယ်ဒီစာလေးယူလာတာဗာများအပန်းကြီးလို့လဲတဲ့မေးရလိုက်တာအိမကကြောက်ခဲကြီးကိုရွက်လာခြင်းသေးတယ်သူပေးတဲ့စာကိုမယူခြင်းဘူးယူလာလို့မာလာကတော့တိုင်ရင်ဘယ်နဲ့လုပ်မလဲအိမကလေတန်ကလေးဖြင့်တွားဆေး၍ပြောသည်အိမကလည်းဟဲ
တိတ်တုံးတာပဲမလာဘာဖြစ်လို့တိုင်ရမှာလဲအခုမလာသူနဲ့မလာကထင်နေသည်ဘာဖြစ်တယ်လဲပြေးလဲနေကြပြီမလာကတူတူလေးပြောသည်ဘာအိမကဂရင်ချေရင်တွင်ထိုင်းနေရကအလန်တကြားထရရလိုက်သည်မလာကလက်ညှိုးထောင်၍နှကန်းနှင့်ကပ်ပြကတူတူပြောရန်အချက်ပေးသည်ဘာဖြစ်တယ်မလာနဲ့သူနဲ့ပြေးလဲနေပြီဟုတ်လားမလာကကျင်းနဲ့နှစ်သိမ့်စွာပြုံး၍ခေါင်းငိမ့်ပြပြီးနဖူးပေါ်သို့ဝဲကျလာသည့်ဆန်တွေများကိုတေးတွယ်သောလက်ချောင်းများဖြင့်အသာပင့်တင်သည်အိမဘသူကမှမပြောရဘူးနော်မမေတို့မမတို့ကိုတော့မပြောနဲ့ဒေါ်သိန်းအောင်ကြီးကိုလည်းတော့မပြောနဲ့တော့ပြောရင်မာလာနဲ့အတိပဲအိမကမာလာကိုကြည့်၍မတိမသားတပြင်းချသည်မာလာသည်သူနှင့်ရွယ်တူဖြစ်သည်အသက်18နှစ်ကျော်ကြပြီတို့ရာတွင်မာလာကယခုထက်ထိကလေးစိတ်မပြောက်သည်အညာလွယ်သောမာလာကိုကြည့်၍အိမအံ့ဩသည်သူကြောင့်နေလင်းအောင်ကိုသူမုန်းခဲ့ရသည်နေလင်းအောင်မနှောက်ရှက်နိုင်အောင်မာလာကိုကာကွယ်ခဲ့သည်လိုက်နှောက်ရှက်နေသည်ဖြင့်နေလင်းအောင်ကိုခောက်ထီးနှင့်ရိုက်ခဲ့ပူသည်ယခုတော့မာလာကနေလင်းအောင်ကိုကြိုက်နေပြီဟုဆိုသည်ညလာကြည်လာမာလာရဲ့ဘယ်တော့ကဖြစ်လိုက်ကြတာလဲမာလာကအောင်းနိုင်စွာပြုံးသည်ဖြူညက်သည့်ပါပြင်တွင်တွေ့အောင်လွှမ်းလာသည်ကြားလာပြီအခုမှအစမ်းလုံနေမာလာကပြစ်တင်လေးတန်ကလေးဖြင့်ပြောသည်သူနှကန်းကပြုံးရဟန်တဝက်စိတ်ဆိုးဟန်တဝက်ရောက်နေသည်အိမကိုပြောစမ်းဘယ်တော့ကလဲအိမကဆီယမလေးတန်ဖြင့်မေးသည်ဘသူ့ကိုမှမပြောရဘူးနော်အိမကဘာမှပြန်မပြောမုန်းနှောင်းလေးပြင်းများတဲ့တွင်လွင့်နေသောဇာကန်းစီများကိုငေးကြည့်နေသည်ခရီးပေးလေဘသူကမှမပြောပါဘူးလို့အေးပါဟဲ့မပြောပါဘူးဘယ်တော့မှဖြစ်လိုက်ကြတာလဲညံလာကြည်လားအိမကဖြင့်သူ့အတွက်စိုးရင်လိုက်ရတာသူနဲ့ပတ်သက်ပြီးဒီကောင်ကိုမုန်းလိုက်ရတာအိမကလည်းဟဲ့ဒီကောင်လို့မပြောပါနဲ့မိမိတို့မမနွယ်တို့ကိုမပြောနဲ့နော်မပြောပါဘူးဆိုမာလာကကိုကိုထူကခေါင်းကိုဆင့်၍မိသည်သူ့မျက်နှာသည်လန်းဆန်းလာသည်တွေးအောင်ကြောင့်နေပြေပြေအယောင်တန်းလာသည်ဟိုတခါအေးမခောက်ထီးနဲ့ရိုက်ပြီးတော့သူ့စီဟာမာလာစီကိုစားတဆောင်လာတယ်သိလားမာလာ၏အတန်သည်ရွှင်မြူးနေသည်အဲ့ဒီတုန်းကမာလာတို့ကိုတမင်လိုက်နှောက်ရှက်တာမဟုတ်ပါဘူးတဲ့မာလာကိုစကားလိုက်မပြောရဘူးဆိုပြီးသူ့တငယ်ချင်းတွေနဲ့စတာမခံချင်လို့ငွေတရာကြီးအလောင်းစားလုပ်တဲ့အတွက်စကားလိုက်ပြောမိတာပါတဲ့အဲ့ဒီလိုလုပ်မိတဲ့အတွက်သူတောင်းပန်ပါတယ်တဲ့အိမခောက်ထီးနဲ့ရိုက်တာလဲသူရိုက်ခံတင်ပါတယ်တဲ့အမှန်ကဒီထက်မကတောင်းခံတင်ပါသေးတယ်တဲ့ဒီလိုကြတော့လဲသူ့အပြစ်သူဝန်ခံတာပဲတနာပါတယ်အိမရဲ့အိမကနှကန်းကိုမဲလိုက်သည်ဒါနဲ့ကြိုက်သွားရောလားအိမလည်းကွယ်မာလာပြောတာတော့နားမထောင်ဘူးသူ့ဖော်တာသူထင်ရပြောနေတာပဲဒီလိုဆိုရင်လည်းမာလာမပြောတော့ဘူးကဲပြောမှပြောပါအိမမပြောတော့ဘူးအဲ့ဒီစာရောက်လာပြီမဲ့မာလာမကြိုက်သေးပါဘူးမာလာလည်းဒီလောက်စိတ်မလွယ်ပါဘူးအထင်မသေးလိုက်ပါနဲ့မသေးပါဘူးပြောပြစမ်းပါဦးမာလာကနှွယ်စိုးဆိုးတတ်သည်အငယ်ဆုံးမို့အဖေအမေကလည်းအလိုလိုက်သည်သူတွင်ရင်ဖွင့်စရာဆို၍တယောက်မျှမရှိသူပြောစကားကိုနားထောင်တတ်သောအိမတယောက်သာရှိသည်မာလာကလည်းဒီလိုပဲမတိမတာနေလိုက်တာပဲလမ်းတွေလည်းမှန်မှန်ပဲကျူရှင်မတွေ့တော့လဲခက်မှန်မှန်ပဲသူကကျူရှင်ရောတက်သေးရလားအင်းတက်တယ်နောက်တော့သူစီကစာတစောင်ထက်လာပြန်ရောအဲ့ဒီစာကတော့ပထမစာလို့မဟုတ်တော့ဘူးပထမတုန်းကတော့တောင်းပန်တဲ့စာခုစာကြတော့မာလာကဆက်မပြောဘဲရဲနေသည်သူ့မျက်နှာကကြီးနေသလိုသူ့ရေတံကလည်းလွင်နေသည်ခုစာကြတော့မ
မာလာရဲ့မျက်လုံးတွေဟာမဟူရလိုနဲ့ပြီးလှတယ်တဲ့မာလာရဲ့နှာခမ်းတွေဟာချယ်ရီပန်းကုံတွေလိုပဲတဲ့မာလာမျက်နှာကိုပဲမြင်နေတယ်တဲ့ဟိုမာလာအကုန်လုံးတော့မမှတ်မိတော့ပါဘူးစားတစ်စောင်လုံးကိုဖက်လိုက်ရင်တော့သူကိုယ်တိုင်မာလာရဲ့အနာကပ်ပြီးတူတူကလေးချက်စကားတွေလာပြောနေသလိုခံစားရတယ်အိမကိုပြောပြလို့နားလည်မှလည်းမဟုတ်ပါဘူးလေမာလာကအိမကိုတနာသလိုကြည့်၍ပြုံသည်သူ့အကြီးကချမ်းသာကြွယ်ဝသူတဦးကသူ့လိုစည်းစိမ်မခံစားဘူးသောဆင်းရဲလူတဦးကိုကြည့်ပုံမျိုးဖြစ်သည်ဒါလည်းမာလာကမကြိုက်သေးပါဘူးနောက်တစ်ဆောင်လာတော့မှမာလာသူ့ကိုစာပြန်တာခုတော့ကြိုက်နေကြပြီပေါ့။ဩခက်လိုက်ပါပြီအေးမရဲ့။ကြားကြိုက်ပါတယ်ဆိုနာတာရှည်လားလို့မင်းနေရသေးသလား။အေးမယောက်ျားလေးတယောက်ကိုချစ်ဖို့သလား။အေးမချစ်ဖို့မှမဟုတ်သေးပါဘူး။အေးမကအမေလောက်ပဲချစ်တတ်ပြီးအမေလောက်ကိုပဲလွမ်းတတ်တာ။အဲ့ဒါတွေနဲ့တခုမှမတူဘူး။ကိုချစ်သူကိုလွမ်းရတာလဲဘယ်လွမ်းနေမှမတူဘူး။အေးမဒါတွေဘာမှနားလည်မှမဟုတ်ပါဘူး။ချစ်ဖို့သူမှအချစ်ချောင်းကိုနားလေတာအချစ်လွမ်းလွမ်းဖို့သူမှအချစ်လွမ်းလွမ်းရတဲ့အရာတာကိုနားလေတာအိမကအချစ်လွမ်းမလွမ်းဘူးတော့ကိုချင်းမစားတတ်ဘူးပေါ့ဒါကြောင့်မို့သူပေးလိုက်တဲ့စာကိုအိမယူမလာတာပေါ့ဟုတ်တော့အိမကအလန်တကြားအော်သည်လက်ဆက်တက်တော့မာလာကသူ့ကိုဆွတ်ချက်တင်နေပြီအိမဘာသူ့အမှမပြောရဘူးနော်တော်တဲ့အောင်ကြီးကိုတော့ရောင်လို့မှမပြောလေနဲ့အဖွားကြီးကတိတ်ပါဇက်ဖွာတာဂရီပေးမယ်မဟုတ်လားပြီးပါတယ်ကွယ်ဘာသူ့မှမပြောပါဘူးဒါပေမဲ့အိမမာလာကိုတခုတော့ပြောချင်တယ်ဘာလဲမာလာကစူးစမ်းတော့အကြည့်မတင်ကားတော့အကြည့်ဖြင့်ကြည့်သည်သူ့အကြည့်ကအိမကိုအိမဟုမြင်ပုံမရတော့နေလင်းအောင်နဲ့ပတ်သက်လာရင်ရန်သူလောမိတ်ဆွေလောဟုခွဲခြားနေပုံမျိုးဖြစ်သည်မာလာတို့မှာအဆဆရာရာပြည့်စုံပါတယ်ဥစ္စာပစ္စည်းဆိုရင်လည်းလိုလီသေးမရှိဘူးပညာဆိုလည်းကျူရှင်ကိုကြိုက်တဲ့အကြောင်းတတ်နိုင်တယ်ဆယ်တန်းအောင်ရင်လည်းကောလိပ်တို့ဘာလို့သွားနိုင်တယ်ဆွေမျိုးဆိုရင်လည်းဆွေကြီးမျိုးကြီးပြောစရာမရှိဘူးအဲ့ဒီတော့ဘာဖြစ်လဲဒါရီစိတ်မကူးပါနဲ့ဒီထဲမှာအိမလည်းမပါပေးရစေနဲ့အိမဖာသာအိမနေပြရစေမာလာကသူ့ကိုစူးစိုက်ကြည့်နေသည်အိမသူ့စီကိုစာလေးတစ်စောင်လောက်ယူမတော်နိုင်ဘူးလားအိမခေါင်းခါသည်အိမပြောပြီးပါပကောမပါပြရစေနဲ့လို့ဘာလဲမနာလိုဘူးလားအိမကမာလာမျက်နှာကိုမော့ကြည့်လိုက်သည်အပြောင်အပြက်ပြောနေခြင်းမဟုတ်မာလာမျက်နှာထားကတီးနေသည်သူခိုင်းသူကိုမလုပ်ရကောင်းလားဟုစိတ်ဆိုးနေပုံရသည်သူစကားကစိတ်ဆက်သည့်အိမကိုဆွပေးလိုက်သလိုဖြစ်နေသည်အိမ၏သွေးကြောများတဲ့တွင်သွေးတို့လျင်မြန်စွာစီးဆင်းနေကြသည်မနာလိုစရာမရှိပါဘူးအိမဒါမျိုးတွေလည်းစိတ်မကူးပါဘူးအိမဘဝကတကောင်ကျွတ်အဖေမရှိတဲ့ဘဝကို့အဖေတောင်ကို့မမြင်ဘူးတဲ့ဘဝအဖေတည်သလားရှင်သလားဆိုတာတောင်ခွဲခြားမသိရတဲ့ဘဝဘယ်သူ့ကိုမှမနာလိုစရာမရှိပါဘူးအိမမှာအမေနဲ့ညီမလေးပဲရှိတယ်အမေကိုတနာတယ်သူတစ်ပါးအိမ်မှာလာပြီးထမင်းစားကြွန်ခံလုပ်ပြီးစာလာတင်းနေတာဟာအမေကိုလှုပ်ကြွေးခြင်းလို့ဒုက္ခိတအမေကြီးကိုကျေးဇူးဆက်ခြင်းလို့စာလာတင်းနေတာသူများလိုအားအားရှိတိုင်းရည်စားထားဖို့စာတင်းနေတာမဟုတ်ဘူးအိမကပွင့်လင်းသည်ပြောမိပြောတော့လဲအိမကရင်ထဲရှိသမျှကိုဖွင့်ချလိုက်သည်ဖြန်းကနေအတန်နဲ့အတူမာလာ၏လက်ဝါးကအိမပားပြင်ပေါ်သို့ကျလာသည်တော်တော်ငါနာမလာနဲ့တော်တိတ်လူဘွားဝရယ်မာလာကအိယာပေါ်မှောက်ချကငိုသည်အိမမျက်လုံးတို့တွင်မျက်ရည်တွေဝဲလာသည်အမေကပင်သူ့ပါးကိုမရိုက်စဘူးယခုအရိုက်ခံရပြီဒီတော့အိမခံပြင်းသည်တို့ရတွင်အိမသူ့စိတ်ကိုသူချုပ်တီးသည်နှာခမ်းများကိုကြိုက်ကာသူ့ပါးကိုသူပွတ်နေသည်မျက်ရည်ဖုံးသောမျက်လုံးများဖြင့်တသိမ့်သိမ့်ရှိုင်ကုန်နေသော
မာလာကိုတစ်ချက်မျှကြည့်ပြီးခြာကနေလှည့်ထွက်ခဲ့သည်ဒီနောက်မှဆ ảy ၍သူနှင့်မာလာတို့စကားကောင်းကောင်းမပြောကြတော့အိမလိုတောသူမှမြို့ရောက်၍လူဘဝသည်ဟုမာလာကထင်သည်သူခိုင်းသမျှမလုပ်သဖြင့်ဘက်ကန်သည်ဟုထင်သည်သူကိုအားအားရရရှိတိုင်းရည်စားထားသည်ဟုရင်သီးစွာပြောသဖြင့်နာကြည်သည်မာလာသည်သူကိုတကောင်ကျွတ်မျက်နှာငယ်မို့အနိုင်ကျင့်သည်ဟုအိမကလည်းထင်သည်သူတို့ကထမင်းကြွေးထားသဖြင့်လက်ရဲစရဲပ้ายရိုက်ခြင်းဖြစ်သည်ဟုခါသည်နာကြည်သည်ဒီတုန်းကမာလာတို့ကိစ္စသည်ဒေါ်တန်းကြည်နာသို့ပေါက်သွားသည်နေလင်းအောင်တို့တိုက်မှထမင်းချက်မိမကြီးနှင့်အိမ်ကထမင်းချက်ဒေါ်သိန်းအောင်ကြီးတို့သတင်းလဲလဲလောက်ရာကထိုသတင်းကိုရရှိခဲ့ခြင်းဖြစ်သည်ဟုဆိုသည်ဒေါ်တန်းကြည်ကမာလာကိုကြိတ်စစ်သည်မာလာကညင်သည်မာလာကိုအိမနှင့်နှစ်ယောက်ထဲကြောက်မလွတ်တော့ဒရိုက်ဘာကုံငွေမောင်းကခြေကားဖြင့်လိုက်ပို့သည်မာလာ၏အနေထိုင်အသွားအလာများကိုကန့်သက်ပစ်လိုက်သည်ဒေါ်တန်းကြည်ကအိမကိုတော့စစ်ဆေးခြင်းမပြုတို့ရာတွင်အိမ၏အသွားအလာကိုမနှွဲ့နှင့်ဒေါ်သိန်းအောင်ကစောင့်ကြည့်သည်သူတို့စိတ်တွင်နေလင်းအောင်နှင့်မာလာတို့ကြားအိမကအောင်သွယ်လုပ်သည်ဟုထင်ကြသည်အိမကအနေကျုံသွားသည်ဦးမြမင်းတယောက်သာလျှင်အိမကိုခါတိုင်းလိုဟန်မပြတ်ဆက်ဆံသည်ဒေါ်တန်းကြည်မမနွဲ့နှင့်ဒေါ်သိန်းအောင်တို့ကသူ့ကိုသင်္ဃာရနက်ဖြင့်ဆက်ဆံသည်မာလာကလည်းဒီသတင်းကိုအိမမှတဆင့်ပေါက်ကြားသည်ဟုထင်ကအိမကိုရန်ညှိုးဖွဲ့သည်နှစ်ဖက်စလုံးကအိမအပေါ်အကောင်းမမြင်ဒီတော့အိမသူတို့တိုက်တွင်နေရသည်ကိုစိတ်ညစ်သည်ကျောင်းစာကိုလည်းကြက်ချိန်မရကြက်လည်းမကြက်ချင်တော့တို့ဖြင့်ထိုနှစ်ကအိမအခြေခံပညာအလေတန်းစာမေးပွဲတွင်ဒုတိယအကြိမ်ကျသည်စစ်တန်းတွင်ဒီသုံးခုနှင့်အောင်ခဲ့သည့်မာလာလည်းထိုနှစ်အခြေခံပညာအထက်တန်းတွင်ကျသည်ကျောင်းပိတ်တော့ဒေါ်တန်းကြည်ကအိမကိုအိမ်သို့ပြန်လွှတ်သည်ညီလေစာမေးပွဲကျတာနှစ်ခါရှိပြီပညာဆိုတာလိုချင်မှရတာ၏မလိုချင်ရင်ဘလောက်တင်တင်အချိန်ကုန်ယုံဝေကုန်ယုံပဲရှိမှာပဲညီတက်ကူးလို့လားမသိဘူးဒီနှစ်ခါတိုင်းအောင်နေကြမာလာတောင်ဒီနှစ်မအောင်ဘူးခါစင်းတောင်မပါတော့ငါရှက်လွန်းလို့ညီလေတစ်နှစ်တလေရွာကိုပြန်နေကြုံညီအမေဒုက္ခိတကြီးကိုကြာကြာပြစ်ထားလို့ဘယ်ဖြစ်မလဲခဏတစ်ဖြုတ်ဆိုရင်တော့အရေးမကြီးဘူးပေါ့ဒေါ်တန်းကြီးကသူတို့တိုက်တွင်မထနိုင်တော့ဟုပြောလိုရင်းဖြစ်သည်ဒီလောက်တော့အိမအကင်ပါသည်အိမဥမြမင်းနှင့်ဒေါ်တန်းကြီးကိုကြော့သည်မမနှွဲ့ကိုလည်းကြော့သည်ဒေါ်သိန်းအောင်ကြီးကိုလည်းကြော့သည်မာလာကိုလည်းနှုတ်ဆက်သည်သူတို့တိုက်ကအိမပြန်တော့ဒေါ်တန်းကြီးကငွေအစိတ်ပေးလိုက်သည်မမနှွဲ့ကသူ့အကြာလိမ္မော်ယောင်တထွန်အင်ကြီးနှင့်ထမီဟောင်းတစုံပေးလိုက်သည်သူတို့ဘာကိုမိခိုရသည်မှာမျက်နှာငယ်ရသည်အားငယ်ရသည်အိမမြေတုကိုမျှအာမကိုလိုပြီးကိုခြေထောက်ပေါ်တွင်ကိုရက်တော်မြည်လောကကြီးတွင်မွေးလာတော့လဲတယောက်ထဲမွေးလာရသည်တည်တော့လဲတယောက်ထဲတည်ရသည်အဖော်ဘယ်မှာရှိသနည်းပခက်တွင်မှတင်းချိုင်းတို့သွားရလန်းသည်တိုတိုကလေးဖြစ်သည်ဒီလမ်းမှာတိုတိုကလေးတွင်မြေတုကိုမျှအိမအာမကိုခြင်းမည်နားဆင်ပေးခဲ့ကြတဲ့တူတူချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်လာမယ့်အပိုင်းလေးကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ။